အားလုံးပဲမင်္ဂလာပါခင်ဗျာကိုရီယံ channel ရဲ့ဗီရင်ကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါရစေဒီနေ့မှာတော့ကျွန်တော်တို့ channel ကနေ2020အတွက်ရာသီကွင်းတောကျဲဟော့ကင်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အနောက်တိုင်းတာယနာနှက်ခတ်ဗီရင်အရာကောစာယာဟုနဲ့ယူရိနက်စ်ဂျူရီဟာပိသရာသီကွင်းမှာအတူရှင်တွဲ့ရပ်တည်လာမှာဖြစ်လို့2022တစ်နှစ်လုံးမှာရာသီဖွာအားလုံးအတွက်အထင်ကရဖြစ်လာနိုင်တဲ့ကိစ္စရပ်တွေနဲ့သတိပြုရှောင်ကျဉ်ရမယ့်အချက်တွေကိုတောကျက်ဟော့ကင်အဖြစ်ပြောပြလိုက်ပါတယ်။နံပါတ်1မိတ်သားရာသီဖွာမလ21ရက်ကနေဧပြီလ19ရက်အထိမှာမွေးဖွားတဲ့သူတွေကမိတ်သားရာသီဖွာများဖြစ်ပါတယ်။မိတ်သားရာသီဖွာတွေကတစ်နှစ်တာလုံးမှာငွေရေးကြေးကိစ္စမှန်သမျှဆုံးဖြတ်တော့မယ်ဆိုရင်နှစ်ခါပြန်မကစဉ်းစားဖို့လိုပါလိမ့်မယ်။ဝေချင်းငါတွေနဲ့ယင်းဤထဲဝင်တာတွေကိုသတိပြုရမှာဖြစ်သလိုကျန်းမာရေးကိုလည်းခရုဆိုင်ရပါလိမ့်မယ်။နံပါတ်1ပြိဿရာသီဖွာဧပြီလ20ရက်ကနေမေလ20ရက်အတွင်းမှာမွေးဖွားတဲ့သူတွေကပြိဿရာသီဖွာများဖြစ်ပါတယ်။ပြိဿရာသီဖွာတွေကဒီနှစ်မှာအရင်နဲ့မတူတဲ့စိတ်ထားနဲ့ခံယူချက်တွေဖြစ်ပေါ်လာပြီးအတွေးခေါ်ဟောင်းအယူဆဟောင်းတွေခွာချမဲ့နှစ်ဖြစ်ပါတယ်။လုံးကြုံမှုတဲ့ဆွန်ဆမ်းမှုကိုပိုဆက်ဝင်စားလာပါလိမ့်မယ်။ဒါပေမဲ့သတိရှိဖို့တော့လိုအပ်ပါလိမ့်မယ်။နံပါတ်3မေထုံရာသီဖွာမေလ21ရက်ကနေဇွန်လ20ရက်အတွင်းမှာမွေးဖွားတဲ့သူတွေကမေထုံရာသီဖွာများဖြစ်ပါတယ်။မေထုံရာသီဖွာတွေကဒီနှစ်မှာအသောအဆွဲတွေပိုများပြီးလက်ဖွာမိပါလိမ့်မယ်။အဲ့ပေါင်းနဲ့ဖားကောက်တယ်လို့ဖြစ်နေမယ်။ငွေတွေပဲရောက်ကုန်တယ်လဲလို့တောင်းအားအသိမိမယ်။ဘာသာရေးနဲ့နံပါတ်ဆိုင်ရာတွေပိုစိတ်ဝင်စားလာပါလိမ့်မယ်နံပါတ်၄ကရကရာသီဖွာဇွန်လ21ရက်ကနေဇူလိုင်လ22ရက်အတွင်းမှာမွေးဖွားတဲ့သူတွေကကရကရာသီဖွာများဖြစ်ပါတယ်ကရကရာသီဖွာတွေအတွက်ဒီနှစ်ကဆက်ဆံနေကြလူမှုပတ်ဝန်းကျင်အတိုင်းဝိုင်းပြောင်းလဲသွားမယ့်နှစ်ဖြစ်ပါတယ်မိတ်ဆွေအပေါင်းအသင်းနဲ့လူမှုရေးမှာမယိုးမသားကိစ္စတွေညံ့တာတရားမဲ့ကိစ္စတွေဖြစ်တတ်ပါတယ်လူမှုရေးကိစ္စတိုင်းကိုသတိထားရပါမယ်။နံပါတ်5သင်ရာသီဖွာဇူလိုင်လ23ရက်ကနေဩဂုတ်လ22ရက်အတွင်းမှာမွေးဖွားတဲ့သူတွေကသင်ရာသီဖွာများဖြစ်ပါတယ်။သင်ရာသီဖွာတွေကဒီနှစ်မှာလုပ်ငန်းစီးပွားဒါမှမဟုတ်အသက်မွေးမှုအလောက်ကံတွေအပြောင်းအလဲကြီးကြီးမားမားဖြစ်လာနိုင်ပါတယ်။မတက်တာလို့ပြောင်းလဲရပြီဆိုရင်အကောင်းဆုံးဖြစ်အောင်သာပြင်ဆင်ထားပါ။မယိုးသားတာမျိုးကိုတော့ရှောင်ကျဉ်ဖို့လိုပါလိမ့်မယ်။နံပါတ်6ကံရာသီဖွာဩဂုတ်လ23ရက်ကနေစက်တင်ဘာလ22ရက်အတွင်းမှာမွေးဖွားတဲ့သူတွေကကံရာသီဖွာများဖြစ်ပါတယ်။ကံရာသီဖွာတွေကဒီနှစ်မှာမရဘူးတဲ့နေရာတွေသွားလာဖြစ်သလိုမလစ်လာဘူးတဲ့အကြောင်းအရာဘာသာရပ်တွေကိုလည်းလေ့လာစီးပုခွင့်ရလာပါလိမ့်မယ်။ဒါပေမဲ့ကိုယ်စိတ်တိုင်းကြဘယ်အရာမှမဖြစ်တတ်ဘူးဆိုတာကိုတော့ကြိုတင်သတိပြုရပါလိမ့်မယ်။နံပါတ်9ရာသီဖွာစက်တင်ဘာလ23ရက်ကနေအောက်တိုဘာလ22ရက်အတွင်းမှာမွေးဖွားတဲ့သူတွေကတူရာသီဖွာများဖြစ်ပါတယ်။တူရာသီဖွာတွေကဒီနှစ်အတွင်းမှာရုတ်တရက်ကျန်းမာရေးကြဆင်းသွားနိုင်ပြီးမတော်တဆမှုတွေလည်းဖြစ်ပွားရပါတယ်။ကျန်းမာရေးကိုဘာနဲ့မှမလဲပါနဲ့။တူရာသီဖွာတွေအတွက်ဒီနှစ်ရဲ့နောက်ထပ်သောချက်တစ်ခုကလှုပ်ချင်တာထက်လှုပ်တင်တာကိုဦးစားပေးဖို့ပါပဲ။နံပါတ်10ပြိဿရာသီဖွာအောက်တိုဘာလ23ရက်ကနေနိုဝင်ဘာလ22ရက်အတွင်းမှာမွေးဖွားတဲ့သူတွေကပြိဿရာသီဖွာများဖြစ်ပါတယ်။ပြိဿရာသီဖွာတွေအတွက်ဒီနှစ်ကလူလိန်လူညာတွေကိုယ့်အပေါ်မယိုးသားသူတွေနဲ့မှထိတ်တိုက်တွန်းမိတဲ့နှစ်ဖြစ်ပါတယ်။လူငယ်လူရွယ်တွေအတွက်အခြေရေးအိမ်တော်ရေးကံအားနဲ့ပြီးတစ်နှစ်လုံးမှာစိတ်မချမ်းမြေ့စရာတွေကြီးကြုံတွေ့ရတတ်ပါတယ်။နံပါတ်9ဓနုရာသီဖွာနိုဝင်ဘာလ22ရက်ကနေဒီဇင်ဘာလ22ရက်အတွင်းမှာမွေးဖွားတဲ့သူတွေကဓနုရာသီဖွာများဖြစ်ပါတယ်။ဓနုရာသီဖွာတွေကဒီနှစ်မှာအရင်လိုရှင်သန်နေကြဘဝမျိုးမဟုတ်တော့ပဲနေထိုင်မှုအသည့်ဖြတ်သန်းမှုပုံစံအသည့်နဲ့ဖြစ်လာပါလိမ့်မယ်။နေ့စဉ်လုပ်ငန်းဆောင်တာတွေလည်းပြောင်းလဲသွားလိမ့်မယ်။ကျန်းမာရေးကိုလည်းပုံကူးဆိုင်ရမယ့်နှစ်ဖြစ်ပါတယ်။နံပါတ်10မကာရရာသီဖွာဒီဇင်ဘာလ22ရက်ကနေဇန်နဝါရီလ19ရက်အတွင်းမှာမွေးဖွားတဲ့သူတွေကမကာရရာသီဖွာများဖြစ်ပါတယ်မကာရရာသီဖွာတွေကဒီနှစ်အတွင်းမှာအပျော်ပါကိစ္စလောင်းကစားကိစ္စတွေကိုကြက်ကြက်ရှောင်ကျဉ်ရမယ့်နှစ်ဖြစ်ပါတယ်အဲ့ဒီအပျော်ပါကိစ္စဘက်တွေအာယုံကျလို့ရှိရင်အမားရွင့်တွေများတဲ့လူငယ်တွေအဖို့နှလုံးသားရေးရမှာမထင်မှတ်တာတွေဖြစ်လာတတ်ပါတယ်
နံပါတ်7ကုံရတီဖွာဇန်နဝါရီလ20ရက်ကနေဖေဖော်ဝါရီလ18ရက်အတွင်းမှာမွေးဖွားတဲ့သူတွေကကုံရတီဖွာများဖြစ်ပါတယ်။ကုံရတီဖွာတွေအတွက်ဒီနှစ်မှာအိုးအိမ်နေရာပြောင်းလဲကံတွေအသက်ဝင်လာပါလိမ့်မယ်။အိမ်ပြောင်းတာအလုပ်ပြောင်းတာမျိုးဖြစ်လာနိုင်ပါတယ်။မိသားစုအတွင်းမှာလည်းမမျှော်လင့်တာတွေဖြစ်ပွားလာနိုင်ပါတယ်။အိမ်မှာမပျော်ဘဲဖြစ်နေပါလိမ့်မယ်။နံပါတ်7မိန်းရတီဖွာဖေဖော်ဝါရီလ19ရက်ကနေမတ်လ20ရက်အတွင်းမှာမွေးဖွားတဲ့သူတွေကမိန်းရတီဖွားများဖြစ်ပါတယ်။မိန်းရတီဖွားတွေကဒီတစ်နှစ်တာအတွင်းလူတွေနဲ့ဆက်သွယ်ပြောဆိုရမှာနားလည်မှုလွယ်တာအထင်မြင်မှားတာတွေခံရပါလိမ့်မယ်။ဖြစ်နိုင်ရင်စကားပြောတဲ့နေရာမှာဒဲတို့ပြောလိုက်တာကအကောင်းဆုံးဖြစ်ပါလိမ့်မယ်။အသွားအလာဆင်ခြင်ရမယ့်နှစ်လည်းဖြစ်ပါတယ်။ဟုတ်ကဲ့ပါ။အခုပြောပြခဲ့တာတွေကတော့2020နှစ်အတွက်ရာသီခွင့်တော့ချက်ဟောကိန်းတွေပဲဖြစ်ပါတယ်။ရာသီဖွားအလုံးဘေးကင်းကျန်းမာလို့ရဆန္ဒပြပါစေလို့ဆုတောင်းပေးလိုက်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။